ဖះတပီးတော်မေခွန်းလျှောက်ထားခွင့်ပြုပါရှင်ဖះတပီးတော်တို့လူပုဂ္ဂိုလ်မှာသူရောက်မှာနဲ့သူကောင်းကြီးနှစ်မျိုးရှိပါရှင်ဖះဗုဒ္ဓမြတ်စွာဘုရားကသူကောင်းနဲ့သူရောက်မှာတို့နှစ်ဦးလုံးရဲ့ဆုတောင်းကိုဖြည့်ဆည်းပေးပါသလားဒါမှမဟုတ်ရင်သူတော်ကောင်းတို့ဤဆုတောင်းကိုသာဖြည့်ဆည်းပေး၍သူရောက်မှာဤဆုတောင်းတွေကိုမဖြည့်ဆည်းပေးတာရှိပါသလားဆုတောင်းနေရာကိုဆုတောင်းနိုင်အမှန်တကယ်ပြည့်ပါသလားရှင်ဖះအဲ့ဒါလေတော်တော်များများတဲ့လားဗုဒ္ဓဘာသာရင်တော်တော်ကိုအခြေခံတော်တော်ပြင်ရအောင်ပါနော်ဖခင်ကဖန်တီးတာမဟုတ်ဘူးနော်တော်တော်များတော့ထင်နေတာဆူတောင်းပြည်တယ်ဆူတောင်းပြည်တော့ဖခင်ကပဲလှုပ်ပေးတယ်လို့ထင်နေတာမဟုတ်ဘူးဘသူပဲလားဆူတောင်းလို့ဆိုတော့ဖခင်ကမလှုပ်ပေးပါဘူးနော်ဟိုလူကောင်းပဲဆူတောင်းလူရောက်မှာပဲဆူတောင်းဖခင်ကဘာမှမလှုပ်ပေးပါဘူးတော်တော်များထင်နေတာကဆူတောင်းရင်ဖခင်တခင်ကလှုပ်ပေးတယ်လို့ထင်နေတာနော်မဟုတ်ဘူးရွှေတဲ့ကဖခင်လည်းမတတ်နိုင်ဘူးဆုတဲ့ဖခင်လည်းမတတ်နိုင်ဘူးမဟာပြောတဲ့ဖခင်လည်းမတတ်နိုင်ဘူးနော်တချို့ကရှင်ရတာလူရင်စောင်းပြီးမထင်တယ်ကြောရွှေစစ်စွတ်လူရသလားကုတော်ရရှိနေစိတ်နဲ့လူတာပဲဖြစ်တယ်နော်သူတောင်းပြည့်ကျင်တယ်ငါရွှေရတာလူတိုင်းပဲတော့မလုံနဲ့မရအောင်ရွှေပဲကုန်သွားလိမ့်မယ်သူတောင်းပြည့်မှာမဟုတ်ဘူးနော်သူတောင်းပြည့်တယ်မပြည့်ဆိုတာဖရားဆင်းလို့လည်းမဆိုင်ဘူးတတ်တော်တင်ကြဖရားလည်းမလုတ်သေးနိုင်ဘူးသူ့ရဲ့ကုတော်ခံနဲ့ပဲဆိုင်တယ်နော်သူကသူတောင်းပြည့်တယ်ဆိုတာကလေသူ့ရဲ့ကုတော်ဆန္ဒတွေအာကြီးမှဖြစ်တာနော်ကုသိုလ်ဆန္ဒတွေအာကြီးတဲ့အခါကျလို့ရှိရင်အဲ့ဒီကုသိုလ်ဆန္ဒရဲ့အကျိုးပေးကိုခေါ်ထုတ်တဲ့သဘောဆူတောင်းဆိုတာကလေကုသိုလ်တစ်ခုလုပ်လိုက်တယ်အဲ့ဒီကုသိုလ်ကလည်းအမှန်ကန်ဆန်ကန်ပေါ့တကယ်ကိုလေးလေးနက်နက်နဲ့လုပ်တဲ့ကုသိုလ်ပြီးအဲ့ဒီကုသိုလ်ရဲ့ရလက်ကိုသူလိုချင်တယ်အဲ့တော့ဒီကုသိုလ်ဒီဘာအတွက်အကျိုးဖြစ်ပါစေဆိုတာမျိုးပေါ့နော်အဲ့ဒီကုသိုလ်ရဲ့ဥတည်ချက်ပေါ့လေပုံမှန်ဆိုလို့ရှိရင်တော့မဘုံနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ကပစ္စည်းရောဟောတူပေါ့လေအဲ့ဒီကုသိုလ်ဒီနိဗ္ဗာန်ထောက်ပံ့ဘုံနိဗ္ဗာန်မလိုချင်တဲ့ပုံကိုယ်တွေကြတော့တော့ဘွားကြရုပ်လာပါစေလို့တခေတ်သမီးဖြစ်ပါစေဖိတာဖြစ်ပါစေဘလို့ဖြစ်ပါစေဉာဏ်ပညာကြီးမားပါစေလို့ဆုတောင်းကြရတယ်ဒါကဒီဒရိုက်ရှင်ပေါ့နော်ဒီကုသိုလ်ရဲ့ဥတီချက်ကိုပြောတာဆုတောင်းကြတာလေဆုတောင်းကြကုသိုလ်ရဲ့ဥတီချက်ပဲအဲ့တော့အဲ့ဒီကုသိုလ်ဒီအယုပေးလာခဲ့လို့ရှိရင်သူခုနကသူ့ရဲ့ရည်ရွယ်ချက်ကိုဖော်ထုတ်ခဲ့တာဖြစ်တဲ့ကြောင့်တခြားကိုအကျိုးမပေးတော့ဘဲနဲ့သူ့ရည်ရွယ်ချက်အတိုင်းပဲအကျိုးပေးတယ်ဆုတောင်းပြည့်တယ်ဆိုတာအဲ့ဒါပဲသူ့ရဲ့ကုသိုလ်ကအကျိုးပေးတာပါလို့ဟုတ်ပြီနော်ဖះဆက်ကြတာမဟုတ်ဘူးနော်ဖះရလို့တော့မဟုတ်ဘူးနော်အေးမင်းဆူတော့ပြည့်စေတယ်ဖះပြောလို့မရဘူးနော်ဖះဘယ်တော့မှမပြောဘူးအဲ့လိုမျိုးပြည့်စေတဲ့ကောင်ကဖះပြောတာလည်းပြောတာမရှိဘူးအေးပြည့်စေဆိုတာမရှိဘူးနော်ပြည့်စေဆိုတာမရှိဘူးအဲ့တော့ဆိုတာကဖះရှင်ကလုပ်ပြတာမဟုတ်ဘူးလို့သူ့ရဲ့ကုသိုလ်ကံကအကျိုးပေးသွားတာပါလို့နော်အကျိုးပေးသွားတာအဲ့တော့မကောင်းတဲ့ပုံစံတွေလည်းအတိုင်းပဲလို့တချို့ဒုစရိုက်တွေလုပ်ပြီးကြီးပွားနေတဲ့သူတွေရှိတယ်ဒုစရိုက်တွေလုပ်တယ်အဲ့တော့အေးဒုစရိုက်တမမကောင်းဘူးပေါ့ဘဝဉာဏ်ကြံဒုစရိုက်တမပဲဒါမဲ့ तू တခါတည်းစိတ်ကောင်းဝင်တဲ့အချိန် तू ရှိမှာပဲလေစိတ်ကောင်းဝင်တဲ့အချိန်မှာ तू ကုသိုလ်တွေလုပ်မယ်နော်တိရတွေထိမ့်ထိမ့်မယ်ဒါနတွေလုပ်ရင်လုပ်မယ်ဥပ္ပဆောင်ရင်ဆောင်မယ်ပေါ့စိတ်ကောင်းဝင်တဲ့အချိန်မှာအဲ့ဒီအချိန်လေးမှာ तू ဆုတောင်းမယ်အဲ့ဆိုရင် तू လုပ်တဲ့ကုသိုလ်ကတကယ်လေးလေးနဲ့လုပ်တဲ့ကုသိုလ်ဖြစ်ခဲ့မှာဆိုအဲ့ဆုတောင်းမယ်ပြည့်နိုင်တာပဲလေပြည့်နိုင်တယ်လဲဆိုတာကဘုရားတန်ဆန်တာမဟုတ်ပါဘူးလို့သူ့ရဲ့ကုသိုလ်စိတ်ကြောင့်ပြည့်တာပါလို့နော်အဲ့တော့မကောင်းတာတွေလုပ်နေတဲ့ခါမှာတော့လူရောမှာဒီပါမှာပဲလေမနေ့ကလည်းကျွန်မတရားဟောတယ်အလေးစီလေးစီဆိုတာလေဝိနည်းတော်တွေကိုဝိနည်းတော်တွေကိုတိတိနဲ့ရှုပ်ပေါင်းနေတဲ့ခိုက်ဆိုရင်ဒါအလေးစီပဲအချက်မရှိတဲ့ပုဂ္ဂိုလ်ပဲ။အဲ့တော့သူတော်ကောင်းစိတ်ကလေးဝင်လာလို့ဝိနည်းတော်တွေကိုပြန်ထိမ့်မယ်ပြန်လေးစားမယ်ဆိုရင်လက်စီရဟန်းသူတော်ကောင်းရဲ့ဖြစ်သွားတာ။လူပုဂ္ဂိုလ်တယောက်တည်းကမသူတော်စိတ်ဝင်နေတဲ့အခိုက်မှာဆိုရင်လူရုပ်မှဖြစ်သွားပြီးတော့ကောင်းတဲ့စိတ်ကလေးဝင်နေတဲ့ချိန်မှာသူတော်ကောင်းဖြစ်သွားမှာပဲ။တရားထဲမှာကိုနော်မိစ္ဆာပိုင်းထဲမှာကိုအားကြီးကောင်းသွားနိုင်တယ်။နော်အခုလောဘဒေါသတွေဖြစ်နေတယ်ဆိုရင်ဒါမသူတော်စိတ်နဲ့မထဲမှာပဲ။လောဘဒေါသတွေမဖြစ်နေဘူးကောင်းတဲ့စိတ်ကလေးဖြစ်နေပဲဆိုရင်သူတော်ကောင်းစိတ်ထဲမှာပဲ။အဲ့တော့လူတယောက်ဟာမိနစ်ပိုင်းလေးထဲမှာအကောင်းအဆိုးဟာကြောင်းနေနေတာနော်တခြားသူတို့ပုံပြေးဒီလူကြီးကလူရောမှာကြီးပါဒီလူကြီးကသူတော်ကောင်းကြီးပါလို့ပြောလို့မရအောင်စိတ်ကောင်းဖြစ်တဲ့အချိန်မှာသူတော်ကောင်းပဲမစိတ်မကောင်းဖြစ်နေတဲ့အချိန်မှာကြတော့ဒီရောမှာပဲလေအဲ့တော့ဆုတောင်းပြည့်ခြင်းပြည့်ခြင်းလေးဘုရားနဲ့မဆိုင်ပါဘူးလို့ဘုရားဘာမှတောင်းအောင်မယူပါဘူးလို့သူတို့တဲ့ကုသိုလ်ကံနဲ့ပဲဆိုင်ပါတယ်လို့နော်ဟုတ်